Hello အားလုံးပဲမင်္ဂလာပါရှင့်ကိုကြီးချမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေပြည့်စုံကြပါလူသားရဲဘဝကိုပိုင်ဆိုင်ကြပါစေလို့ဥစ္စာပထမစွတ်တောင်းမြတ်တာများပို့တာပေးပါရရှင့်အားလုံးပဲမင်္ဂလာပါကျွန်မကတော့မေဆီတို့ရဲ့နေ့စဉ်လူနေမှုဘဝတွေမှာစိတ်ချမ်းသာမှုတွေများစွာရရှိအောင်ဝင်ငွေလမ်းကြောင်းတွေကိုအခုလည်းရှိလောက်ကင်နေတဲ့စီးပွားရေးလမ်းကြောင်းတစ်ခုတည်းရနေမဟုတ်ဖက်နဲ့အဖက်ဖက်ကနေပြီးတော့အံ့ဩစရာကောင်းလာအောင်အောင်စီဝင်လာစေဖို့အတွက်ကုညီတန်းပြနေတဲ့ Abundance Coach မတ်တန်နာဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာညချမ်းလေးပါဒီနေ့ညမှာဆိုလို့ရှိရင်လည်းဘဝမှာငွေဝင်ကျန်းစေဖို့အတွက်ငွေတွေများစွာဝင်စေဖို့အတွက်เนาะအဲ့ဒီလိုမျိုးသူတွေတည်ထားတဲ့အကြောင်းအရာလေးတွေကိုလာပြီးတော့ပြပြပေးမှာဖြစ်ပါတယ်ရှင်ကိုကဥမာ3,000 လောက်ကိုများတယ်ဆိုရင်3,000 3,000အဲ့လိုမရှာနိုင်ဘူးတိလား3,000 3,000တေချာနာတော့เนาะ point เนาะ point เนาะတေချာနာတော့เนาะကိုက3,000 3,000 3,000လောက်ကိုများနေတယ်လို့စိတ်ထဲမှာထင်းနေဟာငါမနိုင်တဲ့ပမာဏကြီးဆိုလို့ရှိရင်အဲ့လူတယောက်ကရှားဖွေရပို့ခက်တယ်ဥမာဒီချေလို့ဂျင်းဆော့တယ်လို့မျိုးပါဟာမလုံနိုင်ဘူးမလုံနိုင်ဘူးเนาะဒီချေပထမဆက်ဆက်ဂျင်းဆော့ဆော့ဆော့တုန်းကဆိုလို့ရှိရင်ဒီချေလက်တွေတပတ်လောက်ထိမမြောက်နိုင်တော့ဘူးเนาะမမြောက်နိုင်တော့အခါမှာဟာငါဖြစ်တောင်ဖြစ်ပါတော့မလားငါဖြစ်တောင်မလားအဲ့နဲ့ဆရာကပြောဆရာတမီဆော့တောင်ဆော့နိုင်မှာမလားဆိုဆရာကပြောလဲလက်ချင်းဘာမှမဖြစ်ဘူးနင်သိမသွားဘူးနင်သိမသွားဘူးလေးချင်း yes ဒီချိန်မှာကျတော့အရန်ခက်ခဲတဲ့အဲ့ဒီဒီချက်အတွက်ပေါ့နော် gym နဲ့အဲ့ဒီ exercise နဲ့ပတ်သက်တဲ့အရန်ခက်ခဲတဲ့အရာတွေကဒီချိန်မှာ yes တော်ဖြတ်နိုင်သွားပြီအဲ့လိုပဲဒီချက်အရင်တုန်းကလေအဒီချက်ကပေါ့နော်အဲ့လိုမျိုးသင်တန်းချိတ်တယ်ဆိုလို့ရှိရင်အဲ့ဒီမှာဒီချက် energy ကောင်းတာပေါ့နော် okay yes ဒါလို့ဆိုလို့ဒီချက်300ကျော်တောင်မှဒီချက်များတယ်လို့မတွက်ဘူးနော်အဲ့မှာဒီချက်တက်ရင်းနဲ့ဘာလို့တိလာလဲဆိုတော့ကိုကအဲ့ဒီငွေပမာဏကိုမများဘူးလို့ထင်လေသူ့ထက်ဆယ်စားအစတရာရတယ်ဥမာထားပြတော့ကိုကတသိန်းကိုမများဘူးလို့ထင်ရင်ဆယ်သိန်းသိန်းတရာရတယ်တကယ်လို့ကိုကတသိန်းကိုများတယ်လို့တွေးနေဆယ်သိန်းရဖို့ခဲရင်တယ်တေချာနားထောင်တော့ point မလို့တသိန်းကိုများတယ်လို့ခဲရင်တယ်တသိန်းကိုများတယ်ဒီပမာဏအမောင်ကြီးကငါ့ရဲ့ဘဝမှာအများဆုံးလို့သတ်မှတ်နေဆယ်သိန်းသိန်းတရာရဖို့ခဲရင်တယ်နော်โอเค3,000 3,300လောက်ကိုကများတယ်ထင်လို့ရှင်ဝါဆိုရင်3,300တို့3,300တို့3,300တို့ရဖို့ခဲရင်လည်းအဲ့ဒါကိုစိတ်ပဲဝါ yes oh this is minor ဝါငါတို့ ECPC ပဲ ECPC ပဲအာလုံးဝကိုမှာနော်ကို့အတွက်ကအေးလေးပဲတတလေးပဲပေါ့ပေါ့ပါပါလေးပဲလို့တွေးလေငွေပေါ်ဝင်လေ that's it energy အဲ့တော့တချို့ပေါ့နော်အရင်ဘာလို့ကမှလဲဘလို့လောက်ကမှလဲဘလို့လောက်ကမှလဲလို့အထည်တွေအများကြီးရလာပါပြီဒီချေ yes အဲ့တော့ဒီချေတင်ပေးတဲ့အရာလေးတွေကိုပဲဇက်တိုက်လို့ပေါ့နော်အရင်မေးဖို့မထုံနဲ့ဥပမာကြီးမားတဲ့ကြော်ဝတ်ချမ်းသာမှုကိုရရှိဖို့အတွက်ကအကြီးမားကြီးလောက်ကတာမဟုတ်ဘူးတသေးလေးတွေပဲလောက်ကတာဖြစ်တယ် okay နော်တသေးလေးတွေလောက်ကတာဘာလို့ဟာမှလဲဘလို့လောက်ကမှလဲဘလို့လောက်ကမှလဲအဘဲကနေဝင်လာမှလဲဘလို့ပုံစံတွေဖြစ်မှလဲအရင်နေမတွေးနဲ့မေးခွန်းတွေကိုအရင်အမထုံနဲ့ဘာလို့လဲဆိုမိကုံးထုတ်တယ်ဆိုတာကတီချေတို့လူရဲ့ဥနောက်ကထုတ်တာတီချေအများကြီးပြောတဲ့စကားလေး follow your heart ကိုယ့်ရဲ့နှလုံးသားရဲ့အတန်ကိုနားထားသူကလေတီချေတို့ဒီရဲ့အလုပ်တွေလုပ်လာတဲ့အခါမှာဥပမာတီချေပြောပြမယ် how to attract the money easily 21 stay လုပ်တဲ့သူပဲဖြစ်ဖြစ်เนาะတီချေရဲ့အခု AMN သင်တန်းကိုတက်တဲ့သူတွေပဲဖြစ်ဖြစ် VIP သင်တန်းသူတွေပဲဖြစ်ဖြစ်ပေါ့เนาะကိုလို့ဆရာရှိတာကိုအဲကိုလို့ဆရာရှိတာကိုလုပ်เนาะကိုလို့ဆရာရှိတာကိုလုပ်ဘယ်ကလာမလဲဘယ်လိုပုံစံနဲ့လာမလဲဘသူနဲ့လာမလဲအဲ့ဒါကိုသွားမလုပ်နဲ့ကိုဘက်ကလုပ်ဆရာရှိတာကိုယုံကြည်မှုတရားရာခိုင်နှုန်းအတကုံလုပ်အဲ့ဒီခါမှာဘာဖြစ်မလဲဆိုကိုရဲ့မသိစိတ်ပေါ့เนาะဥပမာထားပါတော့ကိုရဲ့ကိုးစောင့်နဲ့ကပဲဖြစ်ဖြစ်ကိုရဲ့မသိစိတ်ကပဲဖြစ်ဖြစ်တခြားအဲ့လိုမျိုးကိုမမြင်ရတဲ့ပုံကိုတယောက်ကပဲဖြစ်ဖြစ်ပေါ့เนาะကိုကိုတိုင်ရပဲဖြစ်ဖြစ်ကိုရဲ့စက်ထမအာယုံလို့ခေါ်တယ်เนาะအရာပဲဖြစ်ဖြစ်အိမ်မက်ထဲမှာပဲဖြစ်ဖြစ်ပေါ့เนาะစိတ်ကူးအိုင်ဒီယာတစ်ခုအနေနဲ့ဖြစ်ဖြစ်လင်းကနဲ့လက်ကနဲ့ပေါ်လာလိမ့်မယ်။အော်ငါဒီတာပြီးရင်ဒီတင်နှက်ထက်တက်ကမယ်။အဲဒီတင်နှက်တက်ပြီးရင်ငါဒီစာအုပ်ကလေးဝယ်ရမယ်။အော်ဒီစာအုပ်ကလေးဝယ်ပြီးတော့ငါဒါတွေလုပ်ကမယ်။ဒါလုပ်ပြီးတော့ teacher life ကိုကြည့်ရမယ်။အာဒီစာတွေကိုဖတ်ကမယ်။အော်ဒီတင်နှက်တက်ကမယ်။ဘလူးနဲ့သွားပြီးတော့တွေ့ရမယ်။ဘလူးဆိုအော်တိုတွေပေါ်လာလိမ့်မယ်။ဟုတ်မဟုတ် teacher ပြောတာ။ဟုတ်မဟုတ်အခု teacher ရဲ့ဒီပေါ့เนาะ teacher နဲ့အတူထဲထဲဝင်ဝင်လက်တွဲထားတဲ့သူတွေအများကြီးရယ်နော်လက်တွဲထားတဲ့သူတွေအများကြီးအဲ့လိုမျိုးပေါ်လာတာမျိုးတွေကြုံရလားပြောကြည့်အဲ့လိုမျိုးထူးထူးဆန်းဆန်းနေပေါ်လာတာထူးထူးဆန်းဆန်းနေပေါ်လာတာ25သိန်းဝင်มาတဲ့တချက်တချို့ဆိုဝင်မှုအလားလာမရှိဘူးလေပတ်စံဝင်မှုအလားလာလည်းမရှိဘူးနော်ဒါမဲ့ထူးဆန်းစွာနဲ့ဝင်လာတာကားဝင်မှုအလားလာလည်းမရှိဘူးသူတို့ကားတွေဝင်လာတာအဲ့တချို့လူတွေကြတော့ဘဝမှာလေဟိုဟာပေါ့
ကိုဖြစ်ချင်တာဖြစ်မလာတဲ့အခါမှာလည်းအရင်စိတ်မစင်းရဲနဲ့နော်။ဘာကြောင့်လဲဆိုလို့ရှိရင်တိချဲ့ဘဝမှာကိုဖြစ်ချင်တာတွေဖြစ်မလာခဲ့တဲ့အရာတွေလည်းရှိခဲ့တာပေါ့ရှိခဲ့တယ်။အရင်အများကြီးတော့မဟုတ်ဘူး။ကိုဖြစ်ချင်တာတွေဖြစ်မလာတဲ့ဟာမျိုးတွေရှိရတယ်။နောက်ရှိခဲ့တယ်။အဲ့တော့ရှိလိမ့်မယ်။ဒါပေမဲ့အဲ့တော့ကိုဖြစ်ချင်တာတွေဖြစ်မလာတဲ့အခါကဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီတဲ့အစတရာအစတထောင်မကကောင်းတဲ့အရာတွေကကိုနဲ့ထိုက်တန်နေလို့ဖြစ်တယ်။သိလား။ကိုနဲ့ထိုက်တန်နေလို့ဖြစ်တယ်။ဥမာထားတော့ကိုကယာထုတို့စံမိုးပဲဖြည့်တယ်ပေါ့နော်။ယာထုတို့စံမိုးပဲဖြည့်တယ်။ဒါမဲ့ကိုယာထုတုံးမသွားဘူး။အဲ့ဒီခါမှာကိုကသဘောပြပြတာနော်။ဒါမြင်သာအောင်ပြောပြတာ။တကယ်ကတော့တီချဲတို့ကဒီလိုမျိုးတွေပြောတောင်မပြောပြောတောင်မပြောသင့်ဘူးပေါ့နော်။အဲ့တော့ဒါဥပမာလေးပြောပြတာနော်။ဒါဥပမာလိုပဲသတ်မှတ်ပါ။ဥမာကိုကယာထုတို့စံမိုးဖြည့်တယ်ပေါ့။ကိုကယာထုတိုးဖို့ယာထုတိုးတယ်ဒီဟာကိုအရင်စူးစမ်းတယ်ပေါ့နော်။စူးစမ်းတယ်မှာကိုအတွက်အာဒီဟိုအခွင့်မသားဘူးပေါ့နော်ကိုကမတိုးသွားအဲ့ခါမှာကိုကဒီအလုပ်ကိုစိတ်ပြတ်သွားတယ်စိတ်ညစ်သွားတယ်ဟောထွက်ချလိုက်ပြီးတော့ကိုဝိုင်းစီးပွားရေးလုပ်တဲ့အခါမှာကိုကတထေးမာကြီးဖြစ်သွားတယ်ပေါ့ဒါမျိုးအလားလာတွေပြောချင်တာဒါမျိုးဥမာတချို့ကြတော့နိုင်ငံခြားထွက်ဖို့အရင်စူးစမ်းတယ်နော်ဒါပေမဲ့နိုင်ငံခြားထွက်မထွက်ဖြစ်လိုက်ဘူးဒါပေမဲ့ကိုနိုင်ငံမှာကိုရင်ကိုချမ်းသာသွားတယ်အခွင့်အလမ်းတွေအများကြီးရသွားတယ်ဒါမျိုးတွေပြောချင်တာဒါမျိုးတွေပြောချင်အဲ့တော့ဟိုတယောက်အတွက်ကနိုင်ငံခြားသွားရင်ချမ်းသာတယ်ဆိုပေမဲ့ဒီတယောက်အတွက်ကကြတော့မြန်မာနိုင်ငံမှာနေမှချမ်းသာတယ်မဲ့အကန့်ရှိရယ်အဲ့ရမလို့သူများကဟိုကဥမာနေဒီမှာဆိုရင်တော်တော်များများလေဥမာထားပါတော့တချို့အိမ်တွေမှာဆိုရင်သူနာပြူလေးတွေဆီယာမလေးတွေလောက်တဲ့တချို့ကနိုင်ငံခြားသွားတယ်အဲ့ခါမှာသူများသားသမီးတွေကြည့်ပြီးတော့အားကြပြီးတော့ဟာကိုသားသမီးကိုလည်းအဲ့လိုမျိုးဖြစ်စေခြင်းနဲ့ပေါ့နော်ကိုသားသမီးကိုလည်းအဲ့လိုမျိုးဖြစ်စေခြင်းနဲ့အခါမှာကိုသားသမီးကအဲ့ဒီ line မှာမောင်မြတ်ခါမှာကိုကစိတ်တက်ကြတယ်ပေါ့နော်ဟာသူများသူများသားသမီးတွေကသူနာပြူလေးတွေဆီယာမလေးတွေအဲနိုင်ငံခြားတွေသွားတဲ့ချက်တွေရှိရဲ့ဘလို့ဂုံတင်နေပေါ့နော်ငါသမီးကျမဘလို့ဖြစ်ဖြစ်တာဘာမှဖြစ်တာပေါ့နော်ဒါမဲ့ကိုသားသမီးကအဲ့ဒီလူတွေတဲ့အစတရာမကနော်ဟိုတခြားအရာတွေထိုက်တန်တဲ့သူလူမျိုးတွေဖြစ်နေတတ်တယ်ဒါမျိုးတွေပြောပြတာဒါ just example ပါရှင့်နော်ဥပမာတွေကိုပြောပြတာနော်ဥပမာတွေကိုပြောပြတာအဲ့တော့ဒါလေးတွေတွေးတက်အောင်လို့ဒီချက်ပြောပြတာဖြစ်ပါတယ်နော်အဲ့နောက်ဦးစီးရဲ့အလုပ်ကင်ခွင်လန်းတွေပေါ်လာတယ်ရှင် yes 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 အဲ့တော့အဲ့ဒီဘယ်လိုပြောမလဲဆိုတော့အိမ်နောက်ရှင်တွေပဲဖြစ်ဖြစ်ပေါ့နော်မိသားစုဝင်တွေပဲဖြစ်ဖြစ်နော်အာတငယ်ချင်းတွေပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကိုယ်နဲ့အခြေဆက်ဆက်နေတဲ့သူတွေက energy ချင်းအခြေဆက်တွေရှိရလေဥပမာပြောပြမယ်နော်တငယ်ချင်းတစ်ယောက်ရှိရဆိုပါဆိုတငယ်ချင်းတစ်ယောက်ရှိရဆိုရင်ဒီတစ်ယောက်ကအဲဒီတစ်ယောက်ကကန်ဆိုးနေတယ်ဆိုလို့ရှိရင်နော်ဒီတစ်ယောက်ကကန်ဆိုးနေတယ်ကန်ဆိုးနေတယ်ကန်ဆိုးနေတယ်ကန်ဆိုးနေတဲ့အခါမှာသူကလက်ဒီကန်လဲဆိုးနေသေးတယ်ပြီးလို့ရှင်သူကအိမ်တောင်ပြုတ်ဖို့အတွက်သူစီမံလိုက်တယ်မင်္ဂလာပွဲကျင်းပလိုက်တယ်ပေါ့နော်မင်္ဂလာပွဲကျင်းပလိုက်တယ်အဲ့ခါမှာမင်္ဂလာပွဲကျင်းပတဲ့အချိန်မှာလဲသူကဒီမင်္ဂလာဆောင်ကိုလာပြီးတော့လက်ဖွဲ့ခြေတွေမျောတယ်ပေါ့ဒါဥပမာပြောနေတာနော်လက်ဖွဲ့ခြေတွေမျောတယ်ပေါ့လက်ဖွဲ့ခြေတွေမျောတယ်ပေါ့အေးဒါပေမဲ့ဘာဖြစ်တာလဲဆိုတော့သူမင်္ဂလာဆောင်မဲ့နေ့မှာပဲသူ့ရဲ့တငယ်ချင်းကပတ်စံအိတ်ထဲမှာမရှိတာမျိုးဖြစ်တတ်တယ်ဒီချာနားတော့နော်တငယ်ချင်းတစ်ယောက်ရှိရတယောက်ကကံမကောင်းဘူးနော်မင်္ဂလာဆောင်မဲ့အဲ့တော့မင်္ဂလာဆောင်တော့သူကလက်ဖွဲ့ချင်းမျောတယ်ဒါပေမဲ့အဲ့ဒီလက်ဖွဲ့ချင်းမျောတဲ့နေ့မှာပဲဒီလူကလည်းကန်ဆိုးစွာနဲ့သူ့မှာလက်ဖွဲ့အများကြီးထည့်ဖို့အတွက်ပတ်စံမရှိဘူးโอเคဒါကြောင့်မလို့ဒီလူကအရင်ကံကောင်းတယ်ဒါပေမဲ့ပြောင်းလိုက်ပြီဒီလူကအရင်ကံကောင်းတယ်ဒါပေမဲ့ဒီလူကငမွေးတိတ်မွေးတယ်အဆင်မပြေဘူးတငယ်ချင်းအဆင်မပြေဘူးဒါပေမဲ့ဒီလူကကံကောင်းနေတာဖြစ်တဲ့အတွက်သူ့မင်္ဂလာဆောင်တဲ့နေ့မှာဒီလူကနော်တစုံတစ်ခုကနေပတ်စံနေအများကြီးရပြီးတော့သူ့ရဲ့မင်္ဂလာပွဲကိုပတ်စံနေအများကြီးထည့်နိုင်တယ် That's it energy ရဲ့သဘောတရားတယ်သဘောပေါက်လားသဘောပေါက်လားမသိတီချာဆိုရင်ငငယ်တော့ ਆ ဆိုလို့ရှင်ကိုကလေအဲ့လိုတီချာတို့အိမ်ဆိုလို့ရှင်ဒါဟိုပါပေါ့တီချာတို့ဒီ10တန်း9တန်း10တန်းနှစ်လောက်ပေါ့အဲ့အချိန်မှာကြတော့စီးပွားပြက်ကတ်တဲ့ဂျုံရတယ်ဂျုံရတဲ့အခါမှာတခါတလေမှာပေါ့နော်တီချာတို့ကျူရှင်ဘိုးတွေမပေးနိုင်တာတွေအဲ့လိုမျိုးသင်တန်းချင်းတွေမပေးနိုင်တာတွေရှိတယ်ပေါ့နော်ရှိရဲ့အခါမှာတီချာကကြတော့ယုံကြည်တာဗာလဲဒီသင်တန်းကိုတက်ကိုတက်နိုင်ရမယ်ဆိုတဲ့စိတ်နဲ့ယုံကြည်တယ်ပေါ့နော်အဲ့ဒီခါမှာဘာဖြစ်လဲဆိုသိလားဖေဖေကလေပတ်စံလေးရရလာလားသိလားဥမာမနေ့ဖန်လို့တီချာတို့ကကျူရှင်ပေးရကျူရှင်ဘိုးတွေပေးရတော့မယ်ဆိုလို့ရှင်မနေ့ဖန်လို့ကျူရှင်ဘိုးတွေပေးရမယ်ဒီနေ့တိုက်အိမ်မှာပတ်စံမရှိဘူးပေါ့နော်ဒါမဲ့မနေ့ဖန်တီချာယုံကြည်တယ်ပေးကိုပေးနိုင်ရမယ်တက်ကိုတက်နိုင်ရမယ်အဲ့ဒီခါမှာသူများရှိရချီးရမဟုတ်ဘူးနော်သူများရှိရသွားချီးရမဟုတ်ဘူးနော်နော်ပတ်စံကအဲ့လိုမျိုးရလာတာရလာတာအေးအဲ့လိုမျိုးတွေတိချက်ပေါ်မှာအများကြီးကြုံရတယ်ငွေဝင်ချမ်းကျင်နေဆိုလို့ရှင်သိရမယ့်အရာတစ်ခုကလေကိုယ့်ရဲ့အရှိကိုလက်ခံရတယ်ပေါ့နော်အရှိကိုဘယ်လိုမျိုးလက်ခံရလဲဆိုလို့ရှင်
တကယ်ကကိုကပတ်စံလိုနေတာအိမ်ဆောက်ဖို့အတွက်ပတ်စံလိုတယ်အဲအင်ဂျင်အင်ကောင်ရဖို့အတွက်ပတ်စံလိုတယ်ကားဝယ်ဖို့အတွက်ပတ်စံလိုတယ်လက်ဝယ်ရနာတွေဝယ်ဖို့အတွက်ပတ်စံလိုတယ်ဒါမို့ခရီးတွေထွက်ဖို့အတွက်ပတ်စံလိုတယ်အမိဖောက်ကြောဖို့အတွက်ပတ်စံတွေလိုတယ်ကိုစားကျင်နာတွေစားဖို့တားကျင်နာတွေသွားဖို့ကိုတကယ်ပတ်စံလိုနေစိတ်လိုနေတယ်လိုနေတယ်အမှန်တကယ်ကလိုတယ်ပေါ့နော်ဈေးတွေလည်းရောင်းကောင်းခြင်းနဲ့အမှန်တကယ်ရောင်းကောင်းခြင်းနဲ့ဒါပေမဲ့ကိုပန်ဝင်ခြင်းကိုပြန်ကြည့်လိုက်တယ်ပေါ့ကိုပန်ဝင်ခြင်းကိုကြည့်လိုက်တဲ့အခါမှာသူများတွေလည်းပတ်စံတွေအများကြီးမဝင်ဘူးအဲ့တော့အော်ဒါပတ်စံတွေအများကြီးမဝင်တာကအမှန်တရားလို့ထင်သွားတတ်တယ်โอเคเนาะอ๋อกู้ปั่นวินจินก็หลูเว้ยหลูตลอดเมียๆជីจ๋าล่ะเลยกู้ปั่นวินจินกู้ไอ้เบ้กู้ตังเงินจินอปองตินกู้อนีหน้ามาชื่อเยตูก็อ๋อ5เต็งหลอกเป้วินเลยส่วนกู้ก็5เต็งวินน่ะอำนาจเตียกู้อะตั้ง500เต็ง5000ဆိုတာမှတ်မျော်မှန်းเนี่ยกู้ไอ้လိုမျိုးกูอ่ะปိတ်ထားတတ်တယ်ဗောเนาะปိတ်ထားတော့กูနောက်တစ်ခုอ่ะဗောเนาะกูอ่ะငါဘာမှားနေလဲပေါ့နော်ငါလောက်တာတွေဘာမှားနေလဲငါဘာလို့မဝင်နေတာလဲလောက်တာမှားနေတာမဟုတ်ဘူးတယောက်နဲ့တယောက်ကခရီးလမ်းမတူတာเนาะတယောက်နဲ့တယောက်ကခရီးလမ်းမတူတာငွေတွေတော့လိုချင်တယ်ဒါပေမဲ့ကိုကအာငွေမရှိလဲဖြစ်ပါတယ်ကွာစိတ်ချမ်းသာဖို့ကအရေးကြီးတယ်တော်တော်များများအဲ့လိုပြောကြတယ်เนาะအာမလိုပါဘူးကွာအဓိကကတော့တကယ်ကျတော့လိုနေတာတကယ်ကျတော့လာလို့ရှိရင်ကြိုက်တယ်တူတူတိတ်တိတ်ပဲကြိုက်ရတယ်တူတူတိတ်တိတ်ပဲပြောရတယ်အဲ့ဒီချေလို့ဘောနော်တားမြစ်ထားတဲ့အရာလေးတွေလို့စိတ်ထဲမှာထင်နေပေါ့နော်ဝါငွေအကြောင်းတွေပြောရဆိုလို့ရှင်သူများတွေကလောဘကြီးမှာပဲတစ်ချိန်လုံးဒီငွေအကြောင်းပဲပြောနေတယ်တစ်ချိန်လုံးဒီဈေးရောင်းကောင်းမှုအကြောင်းပဲပြောနေတယ်နော်အဲ့ဒီအချိန်မှာသူများတွေဒုက္ခရောက်နေတဲ့အချိန်မှာဘာလို့အောင်ကိုကဒီလိုမျိုးကြီးဒုက္ခမရောက်ဖွယ်သူများတွေဒုက္ခရောက်ကိုလည်းဒုက္ခရောက်ပေါ့အဲ့ဒါအမှန်တရားပေါ့နော်အဲ့ဒါမျိုးတွေးနေကြတယ်ပေါ့နော်အဲ့တော့ဒီချက်ပြောချင်တာအဲ့ဒါနဲ့ဘာမှမဆိုင်ငွေဝင်လဲငွေဝင်လဲတီးတန်တက်တက်ကိုကအဲ့လိုမျိုးတွေးထားတာပေါ့နော်အော်ဒီချိန်မှာကိုကကိုကိုကိုဈေးတွေရောင်းကောင်းနေတဲ့ပတ်စံတွေလာမယ်ဆိုရင်ကိုကိုကိုအပြစ်ရှိတဲ့လူတယောက်လိုမျိုးခံစားနေရတယ်ပေါ့နော်ဒါကြောင့်မလို့ကိုရှိကိုငွေတွေကလာခြင်းပင်ပဲလေပိတ်ပင်နေတာဖြစ်ပါတယ်လို့ကိုကိုတိုင်ကပိတ်ထားတာဟာငါမြန်းချမ်းသာသွားလို့ရှိရင်အရန်မြန်းချမ်းသာမှုကြီးရနော်အများဖြစ်ဒီချက်လို့ဇက်ကားတွေတဲမှာလေချမ်းသာတယ်ဆိုလို့ရှိရင်ဟိုကိုရီးယားကားတွေဆိုကြည့်လိုက်အချမ်းသာတဲ့ကုမ္ပဏီလုပ်ငန်းပိုင်ရှင်တွေဆိုလို့ရှိရင်ဘာဖြစ်လဲ။ဝါးနောက်ကျိုးဓာတ်နဲ့ထိုးရခံရတာနဲ့စိတ်ရှုပ်စရာတွေနဲ့တောကရောက်စရာတွေနဲ့စေယုံပေါ်တွေဘုံဘုံလဲနော်။အာပတ်စံတွေတော့ချမ်းသာပါတယ်ပထမထွက်လာတဲ့အချိန်မှာတော့ဝက်ကောင်းစားလာတွေနဲ့ဝါးတောက်နေနော်။ဒါပေမဲ့နောက်ပိုင်းကျတော့ဘာဖြစ်လဲ။အာတယောက်နဲ့တယောက်ပေါ့နော်။အာဒီကုမ္ပဏီကိုရဖို့အတွက်ဘာဖြစ်လဲ။အာအောက်ကျန်တယ်ကောက်ချက်တယ်ဘယ်လိုလုပ်တယ်ဆိုတော့အာကိုကတွေးလိုက်တယ်။အာချမ်းသာရကြီးကမကောင်းပါဘူးကွာတကယ်ငါကုမ္ပဏီပိုင်လာလို့ရှိရင်လည်းငါကုမ္ပဏီကိုဒီလိုမျိုးတော့လိန်တဲ့သူတွေဘလို့ပေါ့လို့ရှိရင်ငါပြန်ဆင်းရဲသွားမှာဆိုပြီးတော့ကိုရီးယားကားမှာတော်တော်များများပြတယ်လေချမ်းသာတယ်ပြန်ဆင်းရဲသွားတယ်အဲအဲ့လိုမျိုးတွေဖြစ်တာလေတကယ်ကအဲ့ဒါဇက်ကားတွေလေဒါပေမဲ့တီချာတို့တော်တော်များများရဲ့ brain တွေကအဲ့လိုမျိုးပဲတီချာတို့ brain wash အလုပ်ခံထားရတာငငယ်တဲ့ကချမ်းသာတာမကောင်းဘူးချမ်းသာတဲ့တတိမာကြီးတွေဆိုလို့ရှိရင်ဘာဖြစ်လဲဇက်ကားထဲမှာမောက်မာတယ်ဝါးငါသားနဲ့နေ့ကိုသဘောမတူနော်ငါသမီးနဲ့နေ့ကိုဘောတူလို့လားတန်လို့လားဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အော်ဒီရမလားတထေးတွေဆိုတာမကောင်းဒါကြောင့်မလို့တချို့နေရာတွေမှာကားနဲ့ကိုပိုင်ကားတွေနဲ့ဝင်သွားပြီဆိုလို့ရှိရင်တချို့ရက်ွက်တွေမှာအဲ့လိုမျိုးအာကားကိုခဲနဲ့ပောက်တာမျိုးလို့ဘာလို့လှုပ်တယ်ဆိုတာကဘာဖြစ်တယ်လို့ဆိုလို့ရှိရင်အဲ့လိုမျိုးစိတ်ကအတွင်းစိတ်မှာပေါ့နော်ဒီဝင်လာပြီဆိုတာကားကြီးနဲ့ဝင်လာပြီဆိုတာနဲ့ကမောက်မာတဲ့လူဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဒီလိုမျိုးခဲတွေနဲ့အပေါက်ခံရတာမျိုးတွေဖြစ်တာโอเคနော်တကယ်ကြတော့မဟုတ်ပါဘူးလို့ဒါကြောင့်ကိုကချမ်းသာကြွားခြင်းနဲ့ကိုကကိုဘဝမှာငွေဝင်ကျန်းကျင်နေဆိုလို့ရှိရင်သူများအရာကိုမုထီတာပိုပွားပေးရတယ်ပျော်ရတယ်ပေါ့နော်ဥပမာထားပါတော့ဒီရက် teacher live တွေထဲမှာသူများတွေကပေါ့နော်အာကျွန်မ VIP တင်တန်းတက်ပြီးတဲ့အချိန်မှာတိန်းထောင်တောင်းချီ project ကြီးရသွားပါတယ်ဆိုလဲ yay ကိုကလေဟဲဝမ်းတာလိုက်တာနော်ဝမ်းတာလိုက်တာဆိုတဲ့စိတ်ကလေးနဲ့ထားအားကြပါ inspire ဖြစ်ပါဒါပေမဲ့သွားပြီးတော့မရှင်နဲ့ရလာမှာရလာမှာနော်လေလိုမျိုးပဲနော်လေလိုမျိုးပဲလေရှူကသူလည်းလေရှူတယ်ကိုလည်းလေရှူတယ်လေကုံသွားမှာစိုးရင်စရာမလို့လေမနေ့ကဖန်လေတွေမရှိမှရှိမှလည်းစိုးရင်စရာမလို့ပဲဒီလိုပဲငွေဆိုတာလည်းကို့အတွက်အရှံပဲရှိရယ်ဆိုတဲ့စိတ်နဲ့နေပါโอเคသဘောပေါက်လားဒီချက်အတန်ကြာရင်အရန်စိတ်ချမ်းသာတယ်တဲ့ဒီ comment လေးမြင်ရလာလဲစိတ်ချမ်းသာပါတယ်ရှင်နော်အဲငွေဝင်ချမ်းချမ်းပါတယ်ဒီချက်ရှင်တဲ့ yes ငွေဝင်ချမ်းတဲ့နဲ့ဆိုရင်ဒီချက်တင်ပေးတဲ့အရာတွေ live လုပ်တာ energy တွေချိတ်ဆက်မိအောင်သင်တန်းတွေတစ်ခုပြီးတစ်ခုမှ join တာဘာကြောင့်လဲဆိုတော့သဘောပေါက်ချင်လို့ energy တွေကိုပြောင်းစီချင်လို့เนาะအခုဒီချက်နဲ့မြဲမြဲလက်တွဲထားတဲ့သူတွေဆိုသိရဲ့ထူးဆန်းစွာနဲ့ငွေတွေဝင်တာเนาะထူးဆန်းစွာနဲ့ငွေတွေဝင်တာဟုတ်မဟုတ်ဒီချက်ပြောတာဟုတ်မဟုတ်အရင်တော့အဲ့လိုဖြစ်လို့လားအရင်တော့အဲ့လိုဖြစ်လို့လား
ရင်တော့ကျမလာခစားပဲရှိရတိချေလာစာရရင်ဒါအမှန်တရားလေ of course ဒါအမှန်တရားပါပဲနော်အမှန်တရားပဲအဲကျွန်တော်ကဒီမှာတိချက်နော်အရင်တော့ဆိုလို့ရှိရင်တိချက်ရှိမှာစီးပွားလုပ်ငန်းရှင်တွေအများကြီးလာကြတာလေနော်စီးပွားလုပ်ငန်းရှင်တွေအများကြီးလာကြတာနော်သူတို့အတွက်ကြတော့တိချက်တင်တန်းကြီးလေးကဘာမှမဟုတ်ဘူးဒါပေမဲ့သူတို့ဘာကြောင့်တိချက်ရှိမှာလာပြီးတော့တက်ကြလဲဆိုရင်ခဏလေးနော်တိချက်ရှိမှာသူတို့ဘာလို့လာတက်ကြလဲဆိုလို့ရှိရင်တိချက်ရဲ့ပညာကိုခဏလေးနော်တိချက်ရှိမှာသူတို့ဘာလို့လာတက်ကြလဲဆိုလို့ရှိရင်တိချက်ရဲ့ပညာကိုလေးစားလို့လာတက်တာနောက်လေးစားလို့တချက်တင်တန်းချေးတွေဆိုလို့ရှိရင်လုပ်ငန်းရှင်တွေအတွက်ကသူတို့လေအရင်တော့ဆိုသူတို့စောက်လို့ရေး construction ကဒါအကိုကြီးတွေဆိုရယ်လာတက်တယ်ပေါ့နော်အသူတို့ construction တွေဆိုတချက်နဲ့မတွေ့ခင်တုန်းကသူတို့ရဲ့ဟိုဟာတွေက project တွေကမလဲပတ်နိုင်ကိုရက်ထားရတာလေအသိတဲ့အတိုင်းပဲကွာငါတို့ယောဂါတွေနဲ့တခြားအခက်အခဲတွေအမျိုးမျိုးနဲ့ပေါ့နော်ရက်တန်ထားရတာဒါပေမဲ့တချက်နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာအခုဆိုလို့ရှိရင်သူတို့ရဲ့ project တွေအရင်ကိုအောင်မြင်သွားပြီလဲပတ်နိုင်သွားပြီနော်အဲ့တော့သူတို့အတွက်ဆိုလို့ရှိရင်ဒီတချက်ရှိမှာလာပြီးတော့တင်တန်းတက်ကြတဲ့အရာတွေကမဟုတ်ဘိုးပဲရှိရယ်စိုင်တခါထိုင်းပဲရှိရယ်ဒါမဲ့သူတို့ဘာလို့တက်တာလဲဘာလို့လာတက်တာလဲဘာလို့တချက်ကိုယုံကြည်တာလဲဆိုလို့ရှိရင်เนาะတင်တန်းချေးကြောင့်မဟုတ်အတိတ်ကလေတင်တန်းချေးနဲတာများတာနဲ့မဆိုင်ဘူးသိလားเนาะတချက်တင်တန်းချေးတွေကနည်းနည်းလေးပဲနည်းနည်းလေးမလို့အစွမ်းမထက်ဘူးဟာဟိုတင်တန်းကတော့เนาะတိန်ရာကျော်ပေးရလို့အစွမ်းထက်တယ်အဲ့လိုမထင်နဲ့အဲ့လိုမထင်နဲ့เนาะအလကားရတဲ့စီးကလည်းကိုကသုံးတိုက်ရင်အစွမ်းထက်တယ်တဘောပေါက်လားနော် free light တွေကလည်းသုံးတိုက်ရင်အစွမ်းထက်တယ်ဒီချက်ပြောတာတဘောပေါက်လားသူတို့ဆိုလာတက်ကြတယ်လေရွှေဆိုင်ပန်းရှင်တွေတောင်လာတက်တယ်ကဲရွှေဆိုင်ပန်းရှင်တွေကြောက်စိမ့်လုပ်ငန်းပန်းရှင်တွေเนาะတခြားအများကြီးပဲ project အကြီးလုပ်နေတဲ့သူတွေလာတက်တာအဲ့တော့သူတို့ဘာကြောင့်လာတက်လဲเนาะရှင်းရှင်းလေးပဲလှုပ်ဝှက်ချက်ကိုလာယူတာလေသူတို့အတွက်ကငွေဆိုတာမဆမ်းဘူးသူတို့လုပ်ငန်းကိုငွေနဲ့လဲပတ်နိုင်တယ်ဒါပေမဲ့လဲပတ်တိုင်းပွားငွေမပွားဘူးเนาะလုပ်တိုင်းမအောင်မြင်ဘူးအဲ့ဆယ်လီတွေလည်းလာတက်ကြတယ်ဗောနော်ဒီချက်နာမည်တွေမပြောတာတချို့ဆိုရုပ်ရှင်မင်းသားမင်းသမီးတွေရဲ့မမေတွေတောင်လာတက်တယ်เนาะအဲ့လိုမျိုးတွေလာတက်ကြတယ်เนาะတချို့ကဒီချက်ကကြတော့ဆယ်လီတွေနာမည်တွေတချို့အရင်နာမည်ဟိုပြုတဲ့နာမည်တွေကြတော့ဒီချက်ကသမင်းတက်တက်ကိုမပြောပြတာပါတရှင်းမပြောပြတာဗောနော်မပြောပြရတဲ့အကြောင်းအရာလည်းရှိပါသေးတယ်ရှင့်နော်နောက်ပိုင်းကျတော့ပြောပြပေးမှာပေါ့နော်โอเคအဲ့တော့အဲ့လိုမျိုးသူတို့က energy လာချိတ်ထားတဲ့သဘောလေးပဲအဓိကလေ energy လာချိတ်သွားတယ်သူတို့ရဲ့အတွေးအခေါ်တွေပြောင်းသွားတယ်အတွေးအခေါ်တွေသူတို့ရဲ့ခံစားချက်တွေပြောင်းသွားတဲ့အခါမှာသူတို့ရဲ့ energy တွေပြောင်းသွားတယ်အဲ့တော့သူတို့ရဲ့လှုပ်တာ၊ကြိုင်တာတွေလုပ်ငန်းလည်ပတ်မှုတွေအရင်တော့ကရက်တန့်နေတဲ့အရာတွေတခုကအခုအချိန်မှာအကုန်လုံးကိုအောင်မြင်သွားတယ်မဖွင့်နေဘူးထင်နဲ့ငါမလုပ်သင့်ဘူးထင်နဲ့ဒီအချိန်ကြီးမှာလုပ်ရင်အောင်မြင်ပါမလားလို့သူတို့စိတ်ထဲမှာတွေးနေတာလေဒါပေမဲ့ teacher တွေ့ပြီးတဲ့နောက်ပိုင်းမှာ yes teacher ဟုတ်တယ်ဆိုပြီးတော့သူတို့ပြန်ပြီးတော့ကြိုးစားလိုက်တဲ့အခါမှာသူတို့လုပ်ငန်းတွေဆိုရင်အစအထောင်မကနော်တိန်းတောင်းချီတိန်းထောင်ချီတဲ့ project တွေအကုန်အောင်မြင်သွားတယ်သဘောပေါက်လားမသိ teacher ပြောချင်တာကဒါကြောင့်မလို့အာ teacher အလကားလာပေးနေတာပဲလေတန်ဖိုးမထားနဲ့ဒါဘဝတက်တက်တာမှာ teacher ကကိုယ့်ရဲ့သမိုင်းကိုကိုတိဆောက်သွားတာနော် teacher ပေးလိုက်သမျှစကလုံးတိုင်းထွက်လိုက်သမျှစကားတိုင်းကတန်ဖိုးကြီးတယ်စိတ်နေလို့ပဲတန်ဖိုးကြီးတယ်ဒါကြောင့်မလို့အော် like ကိုတင်ယူတဲ့အခါမှာလဲနော် yes ဆိုပြီးတော့တကယ့်ကိုတန်ဖိုးထားပြီးတော့ teacher ကိုနော်တိန်းတရားကြီးပေးနေရတကယ်တော့เนาะเนาะအဲဒါလည်း free ဆိုလို့ရှိရင်တိတ်မလေးစားဘူးလေเนาะသိန်းတရာလောက်ပေးရမယ်သင်တန်းဆိုရင်လေးစားတယ်လေဘာလို့ဆိုကိုသိန်းတရာကုန်ထားရတာလေဟာသိန်းတရာကုန်ရတယ်เนาะငါလက်လို့ငါလွတ်လို့မဖြစ်ဘူးငါလွတ်လို့မဖြစ်ဘူးစောက်တယ်ယူဘောပင်နေယူအသက်ကုန်မဲ့အသက်ကုန်မဲ့အမလေးတလုံးမှမလို့စရာဘူးဒါပေမဲ့ free လိုက်ကြတော့အာပြီးမှ AC ကြည့်ရင်လည်းရပါတယ်ကွာ free ပါကွာဘာညာ okay အေးအဲ့ဒါပြောချင်တာဘာကြောင့်တော်တော်တချို့တွေမချမ်းသာရလဲအကြောင်းရင်းကအဲ့ဒါယတနာဒွင်းကိုဖင်ခုထိုင်ထားတာเนาะစိန်တွင်းကြီးဖင်ခုထိုင်ပြီးတော့ရှင်တို့မတူးတတ်ဘူးเนาะအဲ့တော့ abundance coach light တွေ free light တွေများများကြီးတိကျပြောတာများများကြီးအဲ့ထက်မှာယတနာတွေပါတယ်ကို့အတွက်ယတနာမြေပုံတွေပါတယ်ဆိုလဲဟောစိတ်ညစ်နေလို့တိကျမကြည့်နိုင်ပါဘူးတိကျအေးမကြည့်နိုင်လဲဆက်တာစိတ်ညစ်တစ်လုံးနာစိတ်ညစ်တိကျပြောချင်တာကဟုတ်တယ်ဟုတ်ကို့မြင်မြန်စိတ်ချမ်းသာခြင်းနဲ့မြင်မြန်ဒီဘဝကကြွချင်တယ်မြင်မြန်ချမ်းသာခြင်းနဲ့ဆိုဒီလောက်ကလေးတော့ဒီလောက်ကလေးတော့ကြည့်ရမယ်လေเนาะဒီလောက်ကလေးတော့အချိန်ပေးရမယ်ဒီလောက်ကလေးတော့လေ့လာရမယ်လေအဲ့တော့ okay เนาะအဲ့တော့ကိုကဥမာထားပါတော့ကိုကစိတ်ထဲကြာနေတယ်ဆိုလို့ရှိရင်လေစိတ်ထဲကြာနေတဲ့ငွေချင်းနဲ့သွားပေါင်းဘာမှအဆင်မပြေဒါပေမဲ့စိတ်ထဲကြာနေဆိုနောက်တဲ့ငွေချင်းတယောက်ကဟာစိတ်ထဲတည်းအရင်တွေ့ကြတယ်လို့ဆိုကိုပါစိတ်တွေတွေ့သွားလာတာဒါမျိုးလေဥမာကိုစိတ်က
စိတ်ရှုပ်နေတယ်ဆိုအိမ်မှာထိုင်နေလဲစိတ်ရှုပ်တာပဲဒါမဲ့တကူးကြီးတဲ့နေရာတွေလိုမျိုးရွှေကုန်နေရာလိုမျိုးသွားလိုက်တယ်တခြားနော်ကိုယုံကြည်ကိုးကွယ်ရာဖះเจ้าတို့ church တို့သွားလိုက်တယ်ဆိုစိတ်ကလေးရအေးချမ်းသွားတယ်အဲ့ဒါ energy ကောင်းလာတာခေါ်တယ်အဲ့တော့ကိုကလည်းကိုဘွားမှာတိချက်လိုဖြစ်ချင်တယ်တိချက်လိုဖြစ်ချင်တယ်တိချက်လိုမျိုး energy ကြီးကောင်းချင်တယ်ဆိုလို့ရှိရင်ချိန်ထားလေ energy ကိုချိန်ထားအဲ့ဒီချိန်ဘလို့ live တွေကြည့်တယ် live တွေကြည့်တယ်သင်တန်းတွေတက်တယ်နော်အဲ့အဲ့လိုမျိုးတိချက်တို့ဒီလိုမျိုး live ထဲမှာတိချက်မေးလိုက်တဲ့အချိန်မှာပြန်ဖြေလိုက်တယ်ဆိုတာအဲ့ဒါချိန်ဆက်နေတာပဲအဲ့တီချာတို့ကအလုပ် working together အလုပ်အတူတူလုပ်နေတာအလုပ်အတူတူလုပ်နေတဲ့ရွေးတီချာတို့ကဒီလိုမျိုးတွေးဆောင်နေတဲ့ရွေးအဲ့ဒါ energy တွေကအလုပ်လုပ်ချိတ်ဆက်ပြီးသားဒီထဲကိုရောက်လာတဲ့သူတွေကအကြောင်းမဲ့ရောက်လာတာမဟုတ်ဘူးတီချာနဲ့ကံပါလာလို့တစုံတစ်ခုတိုက်ဆိုင်လာလို့တွေ့လာတာရှင်တို့စိတ်ညစ်နေတယ်စိတ်တက်တကြနေတယ်အလုပ်တွေအဆင်မပြေရှာနေတယ်ဟုတ်ငါဘလို့တွေ့ရမလဲငါဘလို့လမ်းပြရမလဲအာငါဘာမှလမ်းရှာရမလဲငါလုပ်တယ်မအောင်မြင်ဘူးငါ project တွေ fail ဖြစ်နေတယ်ငါဘလို့လုပ်ရမလဲကိုစိတ်ကူးတွေးနေတယ်ဟုတ်ဒါမဲ့ဒီမှာတွေ့လိုက်တဲ့အခါမှာအော်ငါတွေ့တာငါရှာနေတဲ့သူတွေ့ပြီငါ့ကိုလမ်းပြနိုင်တဲ့သူတွေ့ပြီဒါမှမဟုတ်လို့ရှိရင်လည်းကွာအော်ငါသိချင်နေတဲ့ဟာလေးဒီမှာလာတွေ့ပြီဆိုပြီးတော့မှဒီမှာလာတွေ့တာအဲ့တော့တီချဲကကြတော့ဥမာတီချဲတင်ပေးတဲ့အရာတွေကကြတော့ဆိုမမြင်ရတဲ့ energy ဘိုင်းနေမမြင်ရတဲ့ frequency ဘိုင်းနေမမြင်ရတဲ့စွမ်းအားတွေလေအဲ့ဒါဖြစ်တဲ့အတွက်တာမန်လူတွေကိုပြပေးလို့တော့ခက်တယ်ဒါမဲ့တီချဲ abundance coach မိသားစုကတော့ယုံကြည်တယ်လေယုံကြည်တော့ရတယ်နော်ဒါတက်တဲ့အရာဖြစ်ကတော့တီချဲတို့ကငွေချေးပေါ့အဲ့တော့ဒီတီချဲတင်ပေးတဲ့အရာတွေမှာငွေချေးမှရမဟုတ်ပါဘူးနော်ငွေချေးမှရမဟုတ်ပါဘူးတခြားပေါ့နော်တခြားကိုယ့်ဘဝမှာအရာရာကပြည့်စုံသွားတာပေါ့နော်စိတ်ချမ်းသာမှုလည်းရှိသွားတယ်ဥမာတချို့ဆို relationship ကောင်းကောင်းရသွားတယ်အမျိုးမျိုးပေါ့ကွာတယောက်နဲ့တယောက်ကဘဝတွေမတူဘူးလေနော်ဘဝတွေမတူတာဖြစ်တဲ့အတွက်တိချက်သင်ပေးတဲ့ဟာလေးကိုလှုပ်ဆရာတာလှုပ်ဆရာရှိတာဒါလှုပ်ငွေဝင်နေချမ်းလိမ့်မယ် okay အခု how to attract the money easily 21 stay ကိုလှုပ်နှစ်နှစ်တိတိလှုပ်နှစ်နှစ်တိတိလှုပ် okay နှစ်နှစ်ပြည့်လို့ကိုကနော်ဒီချက်ပြောပြမယ်နှစ်နှစ်ပြည့်လို့ကိုက okay ပြည့်စုံသွားပြီတကယ်ကျမလိုချင်တဲ့အရာတွေအားလုံးရသွားပြီ okay ဆက်မလုပ်တော့နဲ့ကိုလိုချင်တာလို့ကိုဘဝလွတ်မြောက်ရလွတ်မြောက်ကြအောင်လုပ်တော့ now ဒုတိယအချက်တင်တန်းလေးတွေဖွင့်တယ်ဒီချက်တင်တန်းတွေဒါ9,000နဲ့တင်တန်းတွေဆိုလို့ရှိရင်တကယ့်ကိုမှအဲ့ဒီ9,000နဲ့တင်တန်းတွေကလည်းတင်းကိုရာချီထောင်ချီမကရမယ်ပညာတွေပါဒီချက်ဓမ္မပြောပြီနော်ဓမ္မပြောပြီနော်အခုဒီချက်ရဲ့နော်မုတ်ဖိုးလေးနဲ့ဖွင့်ပေးထားတဲ့တင်တန်းတွေမပေါ့နဲ့နော်မုတ်ဖိုးလေးနဲ့ဖွင့်ပေးထားတဲ့တင်တန်းတွေကတိန်ရာချီထောင်ချီမကရမယ်ပညာတွေကိုသင်ပေးပါအခု VIP class ဆိုတာကလည်းသူက okay လက်တွေ့မှာတကယ်ကိုကစီးပွားရေးလောက်ကန်တဲ့သူတွေအတွက်လည်း okay မြင်ရတဲ့အရာကိုမမြင်ရတဲ့အရာကိုဘယ်လိုမျိုး run သွားရမယ်ဆိုတာကိုသင်ပေးတဲ့အရာတွေဖြစ်တယ်အဲ့တော့တစ်ချက်သင်တန်းတိုင်းသင်တန်းတိုင်းသင်တန်းတိုင်းဒီကိုဘဝမှာကျွဲဝချမ်းသာဖို့အတွက်ပြည့်စုံလုံလောက်တဲ့ပညာတွေပဲဖြစ်တယ်အဲ့တော့ကိုကပပနဲ့နဲ့နဲ့ယူတတ်ပါစေနော်ကိုကပပနဲ့နဲ့နဲ့ယူတတ်ပါစေဒီနေ့ည live အရန်တန်ဖို့ကြီးရယ်နော်ဒီနေ့ည live အရန်တန်ဖို့ကြီးဒါမှ live တိုင်းတန်ဖို့ကြီးရယ်နော်အဲ့တော့နော်ကိုကပပနဲ့နဲ့ယူတတ်ပါစေနည်းနည်းတော့နော်အဲခန်းစားချက်တွေပြောင်းသွားပါတယ်တကယ် yes နော်လက်တွဲထားလိုက် okay သေချာလေးနှစ်နှစ်လေးပဲလက်တွဲထားအခုတီချဲကိုတွေ့တဲ့ဒိတ်ကိုမှတ်နော်တီချဲကဘယ်နေ့ကတွေ့တာလဲဘယ်ရက်ကတွေ့တာလဲတီချဲကဘသူလဲနော်အော်ဒီမှာတီချဲကိုဒီနေ့မှစပြီးတော့တွေ့ဘူးတဲ့လူတွေလည်းရှိနေမှာပေါ့နော်အော်ဒီနေ့မှစတွေ့ဘူးတဲ့သူတွေဆိုတီချဲပြောချင်တဲ့တီချဲကတော့တီချဲနာမည်ကတော့မတ္တနာလို့ခေါ်ပါတယ်အဲ့တော့နေ့စဉ်လူနေမှုဘဝတွေမှာစိတ်ချမ်းသာမှုတွေရရှိအောင်ဝင်ဝေလမ်းကြောင်းတွေပတ်စံတွေကွာပတ်စံတွေကိုထူးဆန်းစွာဝင်နိုင်အောင်သင်ကြားပြသပေးနေတဲ့ဆရာမဖြစ်ပါတယ်ဒါကြောင့်မို့ကိုကကိုယ့်ရဲ့ဘဝမှာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ထူးဆန်းစွာအံ့ဩထူးဆန်းစွာကောင်းလောက်အောင်เนาะဝင်ချင်တယ်ဆိုလို့ရှိရင်ဒီ abundance coach page ထဲမှာဒီ live တစ်ခုတည်းနဲ့မလုံလောက်ပါဘူးလို့เนาะ live တွေကိုတနေ့ကိုနိုင်ယူဝက်လောက်အချိန်ပေးပြီးတော့ကြည်ပါလေ့လာပါသင်ယူပါနှစ်နှစ်လောက်လက်တွဲထားလိုက်ပါနှစ်နှစ်အကြာမှာကိုပြန်ကြည့်ဒိတ်ကိုရေးထားတိချက်ကိုစတွေ့တဲ့ဒိတ် okay တိချက်ကိုဒါစတွေ့တဲ့ဒိတ်ကိုရေးထား okay နှစ်နှစ်ပြည့်ပြီဆိုတာနဲ့ကို့ဘဝကိုပြန်ကြည့်လိုက်ငွေကြေးလာစိတ်ပန်းဆိုင်ရာလာအရာရာတိုင်းကတိုးတက်ပြောင်းလဲသွားလိမ့်မယ်ဝိုး yes ပြောင်းလဲသွားပြီဒါဆိုရပြီဒါဆိုရပြီကြိုက်တာလောက်တော့ကြိုက်တာလောက်တော့အဲ့တော့တိချက်ကတော့တတိပေးယုံလေးပဲပေးနိုင်တာပေါ့နော်တတိပေးယုံလေးပေးနိုင်တာတချို့ကကြောင့်ဩဒါလေးလားလွယ်လွယ်လေးကွာမလုပ်ပါဘူးမလုပ်တော့ကိုမရဘူးနော်မလို့တော့ hey how to attract the money easily 21 days လာဒါရုတ်ကတာလားရပါမလား okay ကိုမရဘူးအဲ့တော့ကိုယ့်ရဲ့အခွင့်အရေးကိုလက်မလွတ်စေဘာလို့လဲတိကျပြောမြ abundance ပြည့်စုံကျော်ရတဲ့ဘဝဆိုတာလူတိုင်းရဲ့မွေးရာပါအခွင့်အရေး
လူတိုင်းရဲ့မွေးရပါအခွင့်အရေးဒါပေမဲ့တချို့ကမွေးလာပြီဆိုတာနဲ့ကိုယ်ပတ်ဝန်းကျင်မှာကိုကဆင်းရဲတဲ့မိသားစုမှာမွေးဖွားရတယ်ဆင်းရဲတဲ့ပတ်ဝန်းကျင်မှာမွေးဖွားရင်မွေးဖွားရလိမ့်မယ်အဆင်မပြေတဲ့ပတ်ဝန်းကျင်မှာမွေးဖွားရတဲ့အခါမှာအဲ့ဒီရဲ့သူတွေရှိရတင်ယူလိုက်တယ်ပေါ့နော်အော်ပတ်စံဆိုတာရှားခက်တယ်ငွေဆိုတာရှားခက်တယ်အလုပ်တွေဆိုတာဝေါခက်ခဲချမ်းသာမှဒါကဘဝအမှန်နော်ဟာအချစ်ဆိုတာလဲချောမွေနေတယ်ဆိုရင်ဒါအချစ်စက်မဟုတ်ဘူးအင်္ဂလိပ်စကားပေါ်မှာရှိတယ်လေ true love never runs out ပေါ့နော်သိရမလားအာ romeo နဲ့ juliet လိုမျိုးအာမိဘတွေကလည်းခွဲအသည်တွေကလည်းကွဲအာအဲ့ဒါမှနှစ်ယောက်သားကြိုးစားပြီးတော့သိရမလားအာသိရမလားခိုးပြေးကြိုက်ဒါမှအချက်ဆက်အာဒါမှမဟုတ်လို့ရှင်သူနဲ့ကိုနဲ့တွေ့ချစ်တယ်အဲသူနဲ့ကိုနဲ့ဘိုးကလည်းပြည့်စုံတယ်မိဘတွေကလည်းသဘောတူတယ်ဆိုရင်ဒါအချက်ဆက်မဟုတ်ဘူးအဲအဲ့ဒါကိုကတတ်မှတ်လိုက်တာကိုကတတ်မှတ်လိုက်တာကိုကတတ်မှတ်လိုက်တာဘာကြောင့်လဲကိုမြင်ခဲ့ရတဲ့အတွေ့အကြုံကိုမြင်ရတဲ့ဇာတ်ကားတွေကိုပတ်ဝန်းကျင်အတွေ့အကြုံလားအာသူတို့နှစ်ယောက်ကဒါပြည်လဲနေတယ်ဆိုဒါအချစ်ဆက်မဟုတ်ဘူးเนาะအချစ်ဆက်ဆိုတာခက်ခဲရမယ်ကြမ်းတမ်းရမယ်เนาะမိဘတွေသဘောမတူအောင်သဘောမတူတဲ့ကြားမှာခိုးပြေးမှဒါအချစ်ဆက် Okay အဲ့လိုဆိုရင်လည်းအဲ့လိုပဲအာငွေဆိုတာရှားခက်တဲ့အလုပ်တွေဆိုတာလောက်ကခက်တဲ့ဘဝဆိုတာကြမ်းတမ်းမှဒါဘဝအာ Okay အဲ့လိုဆိုလဲကိုကိုပါပဲဒီချက်ပြောပြမယ်ဒီချက်တွေ့ခဲ့ရတဲ့တထေးတွေတထေးမာလေးမွေးကလေးကဘာမှမလုပ်ကြအောင်အရင်အန်အောသွားလိမ့်မယ်နော်အန်အောသွားလိမ့်မယ်သူတို့ဝတ်တဲ့ဖက်နဲ့တရံဆိုတာတချို့တို့တလလစာတလနှစ်လစာမကအောင်နော်အဲ့တရံကိုလည်းတလလုံးဝတ်ထားမဟုတ်လားတနေ့တရံဝတ်ထားနော်မာစီးတီးတွေမှနောက်ဆုံးဘဝစီရနော်လမ်းလျှောက်ရင်လည်းဖြည်းဖြည်းအေးအေးလေးပဲလျှောက်တာလမ်းလျှောက်ရင်လည်းတလန်းချင်းလျှောက်တာအေးဒီအရန်ရတယ်အရန်ချမ်းသာတယ်ကဲအဲ့တော့ဒါတချို့တွေ့ကြရတဲ့အရာတွေကတချို့အမှန်တရားစုပ်အယုံနဲ့ဒီချေပြောတာကိုဟာနဲ့ကိုစဉ်းစားချင်းချင်းပြီးမှလှုပ်ကြည့်မှလက်တွေနဲ့ယုံဒီချေဘဝရဲ့အမှန်တရားနဲ့ဒီရကြည့်နေတဲ့သူတွေရဲ့အမှန်တရားနဲ့ကြွားချင်းမှကြွားမယ်ဒီချေဟိုနေ့ကစာလေးတင်တယ်လေတချို့တွေက Gucci LV နော်300 Jordan 300 Jordan ဒါသူတို့ဝစ်ချင်တာသူတို့ကန်ချင်တာသူတို့ဓာကြီးတွေကန်ပြီးတော့သွားမှလူတွေလူရဝင်မယ်လို့ထင်တာဒါသူတို့အမှန်တရားအကယ်လို့ဒီထက်မှကြည့်နေတဲ့သူတွေမှလည်းကိုကအဲ့လိုမျိုးဖြစ်မှကိုကိုကိုချမ်းသာတယ်လို့ထင်ရင်လေအဲ့ဒါကို့အမှန်တရားလောက်ရတယ်ပြဿနာမရှိဘူးဒါပေမဲ့တချို့ကြတော့အရန်ချမ်းသာတယ်ဒါပေမဲ့အဲ့လိုမျိုးတွေမလွယ်ဘူး brand တွေမဝယ်ဘူးဒါပေမဲ့ရိုးရိုးလေးပဲဖြင်းချမ်းလေးနဲ့ပဲနေတယ်ဒါပေမဲ့စိတ်ကအေးချမ်းတယ်အဆင်ပြေတယ်အဲ့ဒါလဲသူ့ရဲ့အမှန်တရားအာနေရတော့ LV Gucci တွေကြိုက်လို့ဒါနေမှားတယ်ဟာနေရတော့ဒီလိုမျိုးလေးတထေးဖြစ်ပြီးတော့ဒီလိုမျိုးစုပ်စုပ်ပြက်ပြက်နေလို့နေမှားတယ် no မဟုတ်ဘူးဒီချေတို့ကကိုဘဝနဲ့ကို lifestyle နဲ့ကိုပဲအော်တီချယ်လဲနော်ဟိုတမင်တက်တက်သူများတွေကြိုက်အောင်သူများတွေကြည့်ကောင်းဒီချယ်ဝတ်တာမဟုတ်ဘူးသိလားသိလားသိလားဒီချယ်ပြောပြမယ်နော်ဟဲဒီချယ်ကပေါ့နော်ဒီချယ်ဒီလိုမျိုးလေးတွေအာဥမာလက်ဝတ်ရထားလေးတွေဆိုလို့ရှိရင်လဲပန်းလေးတွေဝတ်တာများရတယ်အင်ဂျင်လေးတွေဆိုလဲအတီချယ် cube ဖြစ်ထားလေးတွေကြိုက်အဲ့ဒါဒီချယ်ကငငယ်လေးတွေကအဲ့လိုသူများကြိုက်အတွက်လောက်တာမဟုတ်ဘူးတခါလေတီရှပ်နဲ့လည်းနေချင်နေလဲဘောင်မီသုံးနဲ့လည်းနေချင်နေတယ်เนาะတခါလေဂျင်းဝတ်စုံနဲ့လည်းနေချင်နေလဲဟာတခါလေကိုကိုငငယ်ရဆိုလို့ရှင်စားချက်လို့ရှင်တီချပ်မှန်ကြည့်ပဲကြတာသိလားမှန်ကြည့်ပဲကြတာအဲ့ဒါတီချပ်ရဲ့အမှန်တရားလေနောက်သူများတွေကထင်တယ်အလှကြိုက်ရင်စားမတော်ဘူးတီချပ်စားတော်တယ်လေအလှလည်းကြိုက်တယ်လေနောက်မလှဘူးတော့ဒါပေမဲ့အရန်လှချင်တယ်သိရမလားအော်စားချက်တယ်ဆိုလဲမှန်ကြည့်ချက်เนาะငငယ်လေးနဲ့မတ်စကတ်တဲ့ငငယ်လေးနဲ့ဒိုင်းရက်လုပ်တယ်เนาะပြောပြအောင်မယ်အဝတ်အစားလေးတွေဆိုလဲလှလှလေးတွေမှကြိုက်တယ်ငငယ်လေးတွေကအဲ့ဒါအိမ်ကကိုကလေသပင်းအရန်အရှည်ထားချင်တယ်နော်မင်းကလေးဆန်အောင်ဒါပေမဲ့အဖေကအတိုးပဲညှက်ခိုင်းတယ်သိလားအိုးအတိုးပဲအတိုးပဲယောက်ျားလေးလိုပဲနေကြရအဲ့လိုမျိုးဒါပေမဲ့ကိုကလှရင်အရန်ကြိုက်တာအဲ့လိုမျိုးအတီချာလှလှပပနေတာလေအာထပ်ပြတော့သူများတွေကြည့်ကောင်းနေတယ်လို့ထင်နေကိုကိုကိုကြည့်ပြီးတော့ကောင်းပြီးတော့ကိုကိုကိုကြိုက်နေတာအဲ့လိုမျိုးသိလားအဲ့ဒါလေဒီချက်အမှန်တရားပဲတခါတလေလဲမိတ်ကလင်းချင်မှလိမ့်နေတခါလေးလဲဒီတိုင်းပဲเนาะဘောင်းမီတိုနဲ့เนาะခမောက်တလုံးနဲ့တီရှပ်နဲ့မြို့ကိုပတ်ချင်လဲပတ်သွားနေလိုက်တာပဲအဲ့ဒါလဲတီချက်အမှန်တရားပဲတီချက်ပြောချင်တာအဲ့တော့ကိုကြိုက်တာကိုလို့ကိုကြိုက်တာကိုလို့ကိုကြိုက်တာကိုလို့အဲ့တော့ဘသူအကြိုက်မှသွားမလို့ ਨੇ ဘသူအကြိုက်မှသွားမလို့သူများတွေချစ်အောင်သူများတွေကြိုက်အောင်ငါဘာပြောင်းရမလဲเนาะဒီထက်တော့နိုင်ငံခြားမှာဆိုရင်ရှိရကွာအာမိန်းကလေးတွေဆိုလို့ရှိရင်လေကောင်လေးတွေကြိုက်အောင်လို့ကတာပေါ့နော်ဘူတီဘူတီနော်ဘူတီဆိုတာပါလဲဆိုတော့ငါတို့တင်မလေးတွေလုံးပြီးတော့မက်မွန်သေးလေးတို့ဖြစ်အောင်ထိုင်ရတယ်ရင်တွေထွက်အောင်လုပ်ကြတယ်နော်နှာခမ်းတွေကိုဖလာတွေထိုးရတယ်နှာခေါင်းတွေထိုးရတယ်ဒါတိချာတော့ original အဲ့လိုမျိုးလုပ်ကြတယ်အဲ့
အဲ့ဒါသူတို့ရဲ့အမှန်တရားပဲ။အာနင်တို့ကတော့ boost တော့တွေထိုးလို့အဘလို့တွေပြင်လို့ဘာဖြစ်လို့အမလေးငါတို့ကတော့မလုပ်ချင်ပါဘူးလေ။ No ဒီချက်ပြောချင်တာကအဲ့ဒါသူတို့စိတ်ချမ်းသာမှုသူတို့လုပ်တာဒီချက်ပြောတာအဲ့တော့ကိုယ်စိတ်ချမ်းသာမှုကိုယ့်ဟာနဲ့ကိုယ်နေနော်ကိုယ့်ဟာနဲ့ကိုယ်နေသဘောပေါက်လား?ကိုယ့်စိတ်ကြိုက်ကိုယ့်စတိုင်နဲ့ကိုယ်နေနော်သဘောပေါက်လား?အာ okay okay နော်ကိုယ်ကြိုက်တာကိုယ်လို့ကိုယ်ကြိုက်တာကိုယ်လို့အဲ့တော့ဒီချက်ကိုလည်းကြိုက်မှကြည့်နော်ချစ်မှကြည့်ရတယ်မကြိုက်လို့မချစ်လို့လည်း no problem okay ကိစ္စမရှိဘူးဘာမှမဖြစ်ဘူးသိလားဟဲသူ့တို့ကငါမကြိုက်ဘူးသိရမလားတက်ချင်ဘာနဲ့ဘာလဲလာပြောနေမှာမသိဘူးတခါလည်းပဲဆန်အကြောင်းတခါလည်းငွေအကြောင်း okay ကိစ္စမရှိဘူးเนาะကိုယ်ကြိုက်ကိုယ်လုပ်တယ်ကိုယ်ကြိုက်ကိုယ်ပြောတယ်เนาะသဘောပါလားသူကဟိုဗာလဲဟိုတယ်မှာတက်စားတာကြိုက်မနေကိုယ်ကငပိရင်နဲ့ကြိုက်တယ်ဆိုတော့အဲ့ဒါကိုယ်အမှန်တရားပဲเนาะတခါလေးเนาะဒီချက်လို့ဆိုလဲဒါစားနိုင်တာပဲဗာစားနိုင်တာဘာမှကြွားစရာမလို့ဒီချက်ပြောချင်တာเนาะမနေ့ကတော့ရှင်းခဲ့ရတာ9,000ကျော်ဒါပေမဲ့အဲ့ဒီ9,000ကျော်တဲ့အိမ်မှာเนาะငပိရေလေးကိုတခြားချိုးเนาะအာဗာလဲပဇွန်လေးတွေกินဒါမှမဟုတ်လို့ရှင်လဲငါးမီလေးကိုဖုတ်เนาะအသားလေးတွေလွှာထားပြီးငရုပ်သီးလေးတွေกินခရမ်းချင်သီးလေးတွေกินကျက်သွန်လေးတွေနဲ့ထောင်းအောင်ထက်တံမြာသီးလေးညှက်ဒါမှမဟုတ်လို့ရှင်လဲမကြီးနဲ့ကလေးဖြောเนาะငရုပ်သီးလေးကိုဆက်ဆက်လေးကိုထက်ဟာတိုးစရာတွေနဲ့ဘိုက်တင်းအောင်စားလိုက်ရတာလဲအဲ့ဒီ9,000ကျော်တသိန်းကျော်မကအရသာရှိတယ် so what is true ဘာအမှန်တရားလဲဒီချေကြီးဘာကအမှန်တရားလဲကိုကြိုက်တာအမှန်တရားပဲ that's it okay တော့ပါ that's it ကိုကြိုက်တာကအမှန်တရားပဲ that's it okay ဒါကြောင့်မလို့ဒီချေပြောချင်တယ်ဘသူနဲ့မှသွားမရှင်နဲ့ဘသူနဲ့မှသွားမဝေဖန်တော့နဲ့ဒီနေ့ရစပြီဘသူမှလည်းသွားချောင်းကြည့်မနေတော့နဲ့ကိုဖြစ်ချင်တဲ့အရာကို bus focus တာဘာဖြစ်ချင်လဲဘာဖြစ်ချင်လဲခြာရည်မဲ့လုပ်မယ် okay အဲ့တော့ manifestation တွေလုပ်တတ်ဖို့အတွက်ဒီထက်ငွေလေးကိုစွမ်းငင်ယူနိုင်ဖို့အတွက်ကဒီချက်တို့သင်တန်းထဲမှာတွေ့ကြမယ် wow I'm so excited ဒီနေ့စနေရဖြစ်ပြီဘယ်နှမှာတပတ်ခါညယင်ခုံညเนาะဒီချက်ပြောတာစားချင်လာပြီတဲ့ oh ကျွေးချင်တာပေါ့ရှင်ကျွေးချင်တာပေါ့ရှင်တကယ်ကျွေးချင်တာပါရှင်เนาะအာစားချင်လိုက်တာချေမနေ့လှုပ်စားကြလေ wow တပတ်ခါနော်တပတ်ခါညဟိုဒီချက်တွေအာ link တွေ join ပါလို့ရှင်တို့နော် link တွေမ join လာကြအောင်တချို့ရေနော်အမလေးမ join လာကြဘူးကိုလည်းလေတချို့ group လေးကိုရောက်လို့ရောက်မှမသိလေနည်းနည်းပါးပါးလည်းပေးရနော်မီးတွေကိုမေးကြမီးတွေမီးတွေတူတွေမီးတွေကိုမေးနော်တူတွေမီးတွေကိုမေးအဖွားနော်ဒီ group လေးရောက်နေပြီလားမေမေ group လေးရောက်နေပြီလားဆိုပြီးတော့မေးနော်အမျိုးသားတွေတော်တော်များများကတော့သူတို့က join လိုက်တတ်တယ်ပေါ့နော်အမျိုးသမီးတွေအဲ့လိုမျိုးမလုပ်တတ်ဘူးနော်အဲ့အဲ့တော့ကိုစတိုင်နဲ့ကိုနေကိုကြိုက်တာကိုလို့ကိုဟာနဲ့ကိုသွားသူများကပတ်စံနေဝင်နေဆိုရင်လည်းအားချလိုက်မုဒိတာပွားလိုက် yes နာဒါမျိုးနဲ့နေဘလောက်စိတ်ချမ်းသာဖို့ကောင်းလဲ okay နော်ဘလောက်စိတ်ချမ်းသာဖို့ကောင်းလဲဒီချက်တို့ဒီချိန်ကားစီးနိုင်မှာကိုပိုင်ကားစီးနိုင်ရမှာပြောတာမဟုတ်အေးငငယ်တော့ကလေစပိန်လေးနဲ့လေအိုးပြောဖို့အရင်ကောင်းမိုးရီထဲမှာအဲ့ဒါလေအမှန်တရားပဲနော်မိုးရီထဲမှာဝါးကြောင်းစင်းပြီဆိုလို့ရှင်လေစပိန်လေးနဲ့အော်တငယ်ချင်းတွေပြိုင်နေနော်မိုးရီယာဆိုအဲ့ဒါလေအမှန်တရားပဲโอเคတိလာโอเคဒါဆိုလို့ရှင်တချို့စိတ်ရှုပ်နေတဲ့လူတွေစိတ်ညစ်နေတဲ့လူတွေဆိုတာဘာဖြစ်နေတာလဲဆိုကိုဘွားကမကြည်မနှက်ဖြစ်နေတာပေါ့နော်အဲ့တော့ဒီချက်တို့ကကိုဘွားကိုကျေနပ်လိုက်ပြီကိုဘွားမှာကောင်းတဲ့အရာတွေဘာရှိလဲကျေးဇူးတင်အော်ဒီနေ့ညဒီချေကပြပြပေးမယ်ခုဒီညအိတ်ခါနေဆိုလို့ရှိရင်ဂျေစုတင်တဲ့စိတ်ကလေးနေနေခုမှဂျေစုတင်ရမယ့်အရာတွေဘာရှိလဲ Okay ဒီချေဥပမာပြောပြမယ်ဒီချေဆိုလို့ရှိရင်ဘာတွေဂျေစုတင်မှုရှိလဲဆိုလို့ရှိရင်ဒီချေရဲ့မိသားစုပထမဆုံးเนาะဒီချေခုလိုမျိုးအေးအေးချမ်းချမ်းလေးတွေနေနိုင်တယ်စိတ်လုံခြုံမှုရှိအောင်နေနိုင်တယ်ပေါ့ပေါ့ပါပါပြပြွှွှွှွှနဲ့ပြပြစုံစုံနေနိုင်တယ်ဆိုတော့မိသားစုကကိုယ်ကိုစောင့်ရှောက်နေလို့အမြဲတမ်းနောက်ကိုယ်ကိုစောင့်ရှောက်နေလို့ဟောအခုဒီချေ live လွှင့်နေဆိုလဲဒီချေဖေဖေကဝင်ကြည့်တာအခုတော့ကြည့်နေလားမသိဘူးနော်ဟဲ့ငါသမီးဘလိုဝက်တာလဲဘလိုဖြစ်တာအိုးပိုးလှတယ်ဘာလေးလိုတယ်သမီးဘလိုလေးဖြစ်တယ်ဘယ်နာဘလိုလေးပြောသွားတယ်ဘလိုဖြစ်တယ်ပေါ့နော်အကြံဉာဏ်ပေးတယ်ဒါမျိုးလေးပေါ့နော်အာအဲ့လိုမျိုးလေးတွေပေါ့နော်အဲ့တော့တိချဲဘာလို့ခြင်းလဲဘာစားခြင်းလဲဘယ်သွားခြင်းလဲနော်အာတိချဲကိုဒီလိုမျိုးချစ်ဖြုတ်ကြွေးမွေးတဲ့လူဒီအိမ်မှာရှိရယ်အာကျေးဇူးတင်ဖို့ကောင်းတယ်ဟောတိချဲကိုချစ်တဲ့အပြင်သွားတယ်ဆိုလို့ရှိရင်လဲနော်ဝါချစ်ပေးခင်ပေးတဲ့သူတွေရှိရယ်
နော်တငယ်ချင်းတွေရှိရဲအတိမိတ်ဆွေတွေရှိရဲနော်တပည့်တွေရှိရဲအများကြီးပေါ့တပည့်ဆိုတာဒီထက်သူတွေကိုတပည့်လို့ခေါ်တာမဟုတ်နော်တီချင်ငငယ်တွေကစာသင်ပေးခဲ့ရတဲ့ကလေးတွေကိုပြောတာပါရှင့်အားတချာငါတို့တပည့်တွေလို့ခေါ်တယ်လို့ထင်ပါစို့လို့မဟုတ်ဘူးနော်ဒါတီချင်ရဲ့မိသားစုတွေတီချင်ကတပည့်လို့ခေါ်တာငငယ်ကအင်္ဂလိပ်စာသင်ပေးခဲ့ရတဲ့သူတွေကိုတပည့်လို့ခေါ်တာโอเคနော်သူတို့တွေရှိရဲနော်အဲ့တော့โอเคအိမ်မှာအ ਨੇ ဆုံးတော့စားဖို့စံရှိရစီရှိရအိုးတွေရှိရဖတ်တွေရှိရအကုန်ကွာကိုအိပ်ဖို့နေရာရှိရဘာရှိလဲကိုမှရှိသမျှအရာโอเคမိုးလင်းပြီဆိုလို့ရှင်သူများတွေလို့ကိုကထပ်ပြီးတော့လုံချင်းတိုက်ကြီးတွေစပယ်ရှယ်ခြံကြီးတွေငါတို့ဘာခေါ်လဲ landscape တွေလုပ်ထားတဲ့ဟာမျိုးကြီးတွေမရှိဘူးဆိုရင်တော့မကိုမှဘာရှိရမိုးလင်းတာနဲ့အပြင်ထွက်လိုက်ပြီဆိုရင်ကိုကခုနဲ့တဲဆုပ်ကလေးပဲနေရနေရတိချေပြောကြတာเนาะโอเคမြေကြီးပေါ်မှာပဲအိတ်နေရစေအောင်เนาะအဲဒီချက်ကအဖေချစ်တာလာတယ်အဖေချစ်တာမဟုတ်ဘူးရှင့်အကုန်လုံးကိုချစ်တတ်တာရှင်တို့ကိုလည်းချစ်လို့လာပြီးတော့မှသင်ပေးနေရတာလေเนาะဘယ်ဘဝကရေဆက်တယ်လဲမသိဘူးเนาะအိတ်ကန်တော့ဘဝတစ်ခုကိုမှရေဆက်အတူတူချခဲ့တာလေတော့ဖြစ်မယ်ဒါမှမဟုတ်ရင်ထမင်းပကံအတူတူစားခဲ့တာလေတော့ဖြစ်လိမ့်မယ်เนาะအကုန်ကိုချစ်တတ်တာရှင့်เนาะဂယုတန်ဖိုးထားတယ်အားလုံးကိုတန်ဖိုးထားတယ်အားလုံးကိုချစ်တတ်တယ်ဒါကြောင့်မလို့ရှင်တို့ကိုလာပြီးတော့ချမ်းသာဖို့အတွက်လာပြောနေတာပေါ့ရှင်တို့ကိုမုန်းမာတော့เนาะရှင်တို့ကိုမချမ်းသာစေခြင်းမာတော့လာပြောစရာအကြောင်းအောင်မရှိဘူးကျွန်မဖတ်တာအိတ်နေလို့ရတယ်အိတ်နေလို့ရတယ်နော်လာပြီးတော့ပြောနေရတယ်ဆိုတာကြီးပွားစေခြင်းလို့ချမ်းသာစေခြင်းလို့နော်ချစ်လို့ခင်လို့ပေါ့ဖအေးချစ်တာမဟုတ်တစ်မျိုးလုံးချစ်တယ်အကုန်လုံးကိုချစ်တတ်တာနော်အဲ့လိုမျိုး Okay နော်အဲ့ဆိုလို့ရှိရင်ကိုကလေကိုမဘာရှိလဲကိုမှရှိတဲ့ဟာလေးတွေတွေးလိုက်နော်ကိုမှအခုတဲဆုပ်ရှိတယ်ဆိုတာလဲ Okay အဲ့တဲဆုပ်လဲနေတဲ့အကျဉ်းနဲ့ဆရာပဲနေတဲ့အကျဉ်းနဲ့ဆရာပဲ Okay မိုးလင်းမနဲ့မိုးလင်းပြီဆိုတာနဲ့ကိုအိမ်ကတေးတေးကြီးကြီးထွက်လိုက်ပြီဆိုတာနဲ့ဝိုးလေကောင်းလေတန်းလေးရှူရတယ်စိုက်ခင်းလေးတွေရှိရယ်ပန်းမင်လေးတွေမြင်နေရတယ်နော်โอเคမျိုးကြီးမှာကွန်ဒိုနဲ့နေပြင်တယ်လေကို့လိုမျိုးပန်းမင်လေးတွေမြင်ချင်းမှမြင်ရတာသဘောပေါက်တယ်နော်သဘောပေါက်တယ်နော်အဲ့တော့ကို့မှာရှိနေတဲ့အရာတွေကတဘာဝတရားတွေနော်အကုန်လုံးဒီကို့အတွက်တန်ဖိုးဖျက်လို့မရတယ်ကြီးပဲအဲ့ဒါကိုက abundance ဖြစ်နေတာဒါပေမဲ့ကို့တိမနေဘူးကို့တိမနေဘူးကို့တိမနေဘူးအဲ့တော့ခုဒီညမှာเออๆเซ่ๆเต้เซ่เซ่โกนี่เออๆเซ่ๆนี่เมวินลีถั่วเลเลโอဖြည်းဖြည်းချင်းရှူမယ်ကိုကျေးဇူးတင်ထိုက်တဲ့သူလူပုံကိုဒါမှမဟုတ်အရာဝတ္ထုပစ္စည်းကိုဘဝရဲ့အခြေအနေကို့မှာဘာရှိသေးလဲခက်ခဲနေတယ်ဆိုရင်တော့မှကို့မှာဘာရှိသေးလဲနော်ချက်တဲနေတယ်ဆိုရင်တော့မှကို့မှာကျေးဇူးတင်တဲ့ရာလေးတွေဘာရှိသေးလဲအဲ့ဒါလေးတွေကိုတွေးပြီးစိတ်ထဲမှာနှစ်နှစ်ကာကာနှစ်နှစ်ကာကာစိတ်ထဲမှာကို့ရဲ့စိတ်ထဲမှာပါဇက်ကထုတ်မပြောရင်တော့မှကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ထုတ်မပြောရင်တော့စိတ်ထဲကနေပြီးတော့အတိအမှတ်ပြုတဲ့စိတ်ကလေးနဲ့နှစ်နှစ်ကာကတန်ဖိုးထားကြည့်လိုက်နှစ်နှစ်ကာကတန်ဖိုးထားကြည့်လိုက်အရန်စိတ်ချမ်းသာလိမ့်မယ်အဒီညလောက်နော်ဒီညလောက်မယ်ဒီညလောက်ကြည့်မယ်ဗရာတွေကိုကျေးဇူးတင်ရမယ်9မိနစ်လောက်ဖြစ်ဖြစ်10မိနစ်လောက်ဖြစ်ဖြစ်ထိုင်တွေးပြီးတော့ကိုယ့်ဘဝမှာကောင်းတဲ့အများကြီးအများကြီးရှိပါသေးသလားဆိုတွေးကြည့်မယ်ခုလိုမျိုးဒီချက်ကိုဝင်ရောက်ချစ်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီချက်တင်နေတဲ့အရာတွေကမမြင်ရတဲ့စွမ်းအားတွေဖြစ်တာဖြစ်တဲ့အတွက်တော်ရုံတန်ရုံလူတွေအတွက်ယုံကြည်ရခက်ခဲပါတယ်။ဒါမဲ့ဒီလိုမျိုးဒီချက်ကိုယုံကြည်ပြီးတော့လိုက်လို့ပေးတာနဲ့ကိုဒီချက်ကျေးဇူးအရန်တင်နေပါပြီနော်။အဲ့တော့ဒီကသူတွေလိုက်လို့ပြီးတော့ငွေတွေများစွာဝင်တဲ့အတွက်လည်းဒီချက်အတိုင်းမသိတကယ့်ကိုမှပျော်ရွှင်ကြည်နူးရပါတယ်။နေတိုင်းလဲဆူတောင်းမြတ်တာတွေပို့တာပေးပါတယ်။ဒီချက်တင်ပေးတဲ့အရာတွေပို့ပြီးတော့အစွမ်းထက်အောင်လဲဒီချက်ပို့ပြီးတော့ကိုကိုကိုတီလာဆောင်ထင်းစွာနဲ့နေပါတယ်လို့ပြောပြရစီပို့ပြီးတော့အဋိဌံတွေလည်းတင်ပေးပါတယ်အစုတွေလည်းတောင်းပေးတာဖြစ်တဲ့အတွက် Abundance Coach မိသားစုကြီးကတဘောအလုံးကြွယ်ဝချမ်းသာမှာဖြစ်ပါတယ်ရှင်ဒါကြောင့်မလို့မဆိုးရင်နဲ့နော်အဲ့တော့အလုံးပဲကိုကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစီပြည့်စုံကြွယ်ဝလွတ်တရတဲ့ဘဝကိုပန်ဆိုင်ကြပါစီတွားလျာလာလျာမှာသူတော်ကောင်းတွေပဲတွေ့ပါစီမရှိဘူးသောစကားမကြရပဲနဲ့ဘဝတစ်လျှောက်လုံးမှာပြည့်စုံကြွယ်ဝလွတ်တရတဲ့သူများဖြစ်ကြပါစီ